စွန့်စားပြီးပိုက်ဆံရှာတဲ့တတိက risk ယူတာအရေးကြီးကြောင်းပြောတယ်အချိန်ဆက်နဲ့ပိုက်ဆံရှာတဲ့တတိကမိတ်ဆွေကောင်းရှိဖို့အရေးကြီးကြောင်းပြောတယ်စူတောင်းထားတာတွေနဲ့ချမ်းသာတဲ့တတိကချစ်ချစ်ကောက်ကောက်နေတာအရေးကြီးကြောင်းပြောတယ်ထီပေါက်တလို့ကံကောင်းပြီးချမ်းသာလာတဲ့တတိကအဆောက်အအုံတွေဘာသာရေးတွေကအရေးကြီးကြောင်းပြောတယ်ယာရုအာနာနဲ့ချမ်းသာတဲ့သူကလူကြီးတွေကိုဝင်ထွက်ပြောဆိုတတ်ဖို့အရေးကြီးကြောင်းပြောတယ်ဒါကြောင့်ဘယ်သူတွေဘလို့ပြောကိုနဲ့ကြိုက်တဲ့နီလန်ကိုယုံကြည်ချက်နဲ့ကြိုက်တဲ့နီလန်ကတော့အဝေးကြီးမှာရှာမနေနဲ့ကိုစီမှာပဲရှိတယ်